ဒီကနေ့မွန်လွဲပိုင်းမှာဝန်ကြီးရုံးအစည်းအဝေးခန်းမှာလက်ခံတွေ့ဆုံခဲ့ပါတယ်။တွေ့ဆုံစဉ်UEHRD ရဲ့ International Relationship Folk ကရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးအတွက်ဆောင်ရွက်နေမှုအခြေအနေများဒေသခံပြည်သူများအလောက်ကံရရှိရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကျွမ်းကျင်မှုများမြန်မာလာရေးအတွက်အသက်မွေးဝမ်းကြောင်းသင်တန်းများပေးနေမှုပညာရေးဆိုင်ရာယင်းနှမြုံနယ်မှုများရေရှည်တည်ထောင်ခံရတဲ့ဖွံ